ฮัลโหลทีนี้คงนาเยป้ายเยปองเยตีนเยปิงละม้องเยอกงลงมาเป็นเนี่ย5คู่แล้วกูจนเราลงตั้มเมซะซะจินตวยปูลีจิงกันกูแชมเปี้ยนเจ็บเนี่ยซ่าไล่เมตวยปูลีจิงกันเยรู้แล้วไม่เข้าปูดาลีจิงกันซ่าไล่ปิคงพี่รอลีจิงกันซ่าไล่เดแชมเปี้ยนเจ็บกูอะคา20ไม่เข้าปู30ไม่เข้าปู50ไม่เข้าปู100คงเมดีนี่ลีจิงกันลีดิกาจนเราคงพี่รอแชมเปี้ยนเจ็บตั้มเมอะคา100พี่รู้ရှင်ถ่ายทาอะคา100ไอ้ละမျိုးไอ้ละမျိုးตั้มมาだจังไม่รู้เมษวยกาอะคา100เบรกแทไม่ยากเกลูရှင်20 30ခဏလောက်လောက်ပြီးခဏနာအဲ့လိုပုံစံသွားမယ်เนาะကျွန်တော်မနေ့လောတည့်ရနာဟားတယ်ဒီနေ့လောက်မယ်မနေ့ပြန်လောက်မယ်30တည့်ရနေလဲပြန်နာမယ်เนาะနောက်တော့12လပိုင်းလေးချိန်ခန်းက3ရက်လောက်တယ်တည့်ရနာပြီး2ရက်လောက်တရက်နာအဲ့လိုမျိုးသွားတယ်ဒါကြောင့်မလို့ပုံမှန်ဆိုလို့ရှိရင်ကျွန်တော်တို့အရှေ့က28ရက်နေ့26 29လောက်ထားတယ်28နာတယ်အခုက2930 31လောက်ရမယ်ဒါပေမဲ့31ကိုကျွန်တော်နားလိုက်တယ်2လပိုင်းရဲ့တရက်နေ့ကစလုံးမယ်2လပိုင်းကရက်ပုံနဲလို့နော်2လပိုင်းတရက်နေ့ကိုကျွန်တော်တို့လေးချိန်ခံကပြန်စမယ်အဲ့ဒီအတွက်လည်းပြင်ထားဖို့အတွက်ကျွန်တော်တို့31ရက်နေ့ကိုတရက်နားလိုက်တယ်နော်ဟုတ်ပြီခဏလေးနားမယ်ဒီလိုမျိုးဒီနေ့သွားမယ့်လေးချိန်ခံကကျွန်တော်တို့ခုံလိုက်တယ်ပြီးအခါတရားခုံတယ်ပြီးရင်ပေါင်ဝသွားမယ်ထိုင်ထလေးနဲ့အခါတရားစတိုက်သွားမယ်ကျွန်တော်ခဏပြောတဲ့အချိန်မှာမိတ်ဆွေကစတိုက်မရလို့ရှင်ခဏနားလို့ရတယ်ဒါကြောင့်မို့ကျွန်တော်ကတစ်ခုနဲ့တစ်ခုကြားထဲမှာတော့ခဏနားမယ်ကျွန်တော်တို့စက္ကန့်20စက္ကန့်30ကိုနိုင်တဲ့လောက်လေးပေါ့နော်အခုထိုင်ထအခါတရားသွားမယ်ရိုးရိုးထိုင်တာပဲခြေတောက်ကပေါင်ကပခုံးထဲနည်းနည်းကြည်ကြည်လေးကားမယ်ဒူးကောင်းရောခြေဖမိုးရောအပင်ကိုဥတည်သွားမယ်ထိုင်လိုက်တဲ့ချိန်မှာခါကဖင်းဖြောင်းလေးနဲ့သွားမယ်ကျွန်တော်တို့ပေါင်နဲ့တင်ပေါ်မှာထိုင်တယ်ဒူးပေါ်မှာထိုင်တာမဟုတ်ဘူးဒူးကောင်းကခြေဖမိုးကိုမကြော်စေနဲ့ကျွန်တော်ကနည်းနည်းလေးဒီထိုင်နိုင်တယ်ကျွန်တော်လုပ်နေကြမလို့မိတ်ဆွေကအဲ့လောက်နည်းနည်းလေးမထိုင်နိုင်ဘူးကိုထိုင်နိုင်တဲ့လောက်လေးဒီပဲထိုင်မယ်ดูก้าวหน่าลูกရှင်มาနေပြီดูก้าวကအရှိကိုနုံနေရင်မှားနေပြီကျွန်တော်တို့ရဲ့ခန္ဓာကိုဝိတ်ကပေါင်နဲ့တင်ပေါ်မှာရှိနေမယ်เนาะရှိရဂျမင်းဂျပ်အခါတရားခုံတာကတကယ်တမ်းပြောမယ်ဆိုအရင်ကြီးခတ်တဲ့ထဲမှာဟုတ်ဘူးအာနည်းနည်းလေးအဆင်ပြေသေးရေပေါ့နော်ခုံတာကဒီထိုင်ထကိုအခါတရား the break ထဲလောက်ဖို့ကတော့လူတော်တော်များများအတွက်ကတော်တော်လေးကို challenge ဖြစ်ပါတယ်ဒါကြောင့်မလို့မိတ်ဆွေကအာ20 25ခါလောက်လဲရတယ်ဒါပေမဲ့20 25ခါလောက်တာမိတ်ဆွေအတွက်ကလွယ်တယ်နိုင်တယ်အဲ့နည်းနည်းလေးပဲမောတယ်ဒါဆိုလို့ရှိရင်ကျွန်တော်ကတော့25လေးခါလောက်အဲ့လိုမျိုးအချိန်ပြည့်ရှင်တယ်25လေးခါလောက်တာလည်းမိဆွေအတွက်နည်းနည်းလေးအဆင်ပြေနေလေးရဆိုရင်အဲ30ကို30 30အဲ့လိုမျိုးသွားလိုက်ရင်ပိုကောင်းမယ်နော်ကိုနိုင်တာထက်ပိုပြီးတော့ပိုတဲ့ဟာလေးလောက်သွားလို့ရှိရင်မိဆွေတို့ကိုပိုပြီး train သွားမှာနော်ဒီထိုင်ထားလောက်တာကမခုံဘူးဒါပေမဲ့အဲ့လိုမျိုးစတိုက်လောက်ရင်အနောက်မှာ train ရန်ထွက်မယ်ရင်ခုံတာတွေအရန်မြန်လာလိုက်မယ်အဲ့ဒါကိစ္စမရှိဘူးတကယ်လို့ကိုတကယ်ကိုရင်ခုံတာမြန်လို့မခံနိုင်ဘူးဆိုခဏလေးနားလိုက်ဒါမှမဟုတ်ထိုင်ထားရဲ့အချိန်လေးကိုနည်းနည်းလေးလျှော့ချလိုက်အဲ့ဒါဆိုရင်ခုံတာလေးတွေကနည်းနည်းလေးပြေသွားလိုက်မယ်နော်ကျွန်တော်တို့ကအစုပ်နှလုံးအိုက်နာလေးရဟာလေးတွေကိုဒီပုံစံလေးနဲ့စတိုက်သွားတဲ့ပုံစံလေးနဲ့ train ပေးလိုက်တာနော်10ခါကိုရောက်တော့မယ်เนาะ10 9တော်တော်လေးညောင်းနေမယ်8 9 6 5 4 3 2 1
MLA ပေါင်လေးတွေတော်တော်ညောင်းနေလောက်ပြီးသုံးပေးမယ်ခါပေးမယ်ပြီးရင်လက်ကိုအပေါ်ကနေဘေးကိုဆွဲချတဲ့ဟာလေးသွားမယ်လက်မောင်းလေးတွေကျွန်တော်ဘေးကနေလဲပြမယ်အရှိရနေလဲပြမယ်ပြီးရင်အနောက်ကနေလဲပြမယ်ဒါကပခုံးပါရှင်တဲ့လူလေးတွေအတွက်ပါเนาะပခုံးပါမယ်ကျွန်တော်ခဏလုံးကထိုင်ထားလုပ်ပြီးတော့ဘာဖြစ်လို့စတိုက်လုပ်လဲမနာဘူးလဲဆိုရင်ကျွန်တော်တို့ထိုင်ထားလုပ်တဲ့အချိန်ကလက်မပါဘူးခြေတောက်ကြီးပဲပေါင်ကြီးပဲသွားနေတယ်လက်ကတကယ်တမ်းပြောရင်ဘာမှမလုပ်ရတော့ခါကြတော့ကျွန်တော်ကြားထဲမှာမနားလိုက်ဘူးမိတ်ဆွေတို့ကတော့ကိုယ်အစီအပြေတဲ့ပုံစံလေးသွားမယ်เนาะကျွန်တော်တို့လက်ကိုလေးဒီတစ်ခုကအရန်လွယ်တယ်အပေါ်ကနေအောက်ဆွဲယုံပဲအခါ20လောက်ရင် easy easy အခါ50လောက်ရင်တော်တော်လေးညောင်းနေပြီးအခါ100လောက်လို့ရှိရင်တည်ချင်လောက်အောင်ကိုညောင်းလိုက်မယ်เนาะနောက်ကနေပြမယ်เนาะဘေးကနေပြပြီးနောက်ကပြမယ်ကျွန်တော်ရဲ့ပခုံးနောက်ကကျွတ်တာကိုကြည့်လိုက်ပါသူကလှုပ်ရှားနေရယ်เนาะဒါကြောင့်မလို့ပခုံးအရန်ထူတဲ့လူတွေအဲ့နားလေးမှာလေတချို့တွေဆိုရင်အသုံးလိုက်အသစ်လိုက်ကလေးတွေဖြစ်နေတယ်ဒါဆိုရင်ဒါလေးများများလေးလှုပ်ပေးလို့ရတယ်တော့အရန်ထီရောက်တယ်ပခုံးပါဖို့ရယ်လက်မောင်းသေးဖို့ရယ်ဆိုရင်တော်တော်လေးကိုထီရောက်တယ်အထူးသဖြင့်ပခုံးပါဖို့အတွက်ပေါ့နော်ဒါကြောင့်မလို့လေကျွန်တော်တို့မိတ်ဆွေတို့တကယ်လို့ပခုံးနဲ့ထူတဲ့မိတ်ဆွေတွေဆိုလို့ရှိရင်ရုပ်ရှင်ကြည့်တဲ့အချိန်မှာဒါမှမဟုတ်လို့ရှိရင်လိုင်းပေါ်ကတခုခုကြည့်တဲ့အချိန်မှာဆိုလို့ရှိရင်ဖုန်းလေးကိုအရှိန်မှာချပြီးတော့လက်လေးကိုအဲ့တိုင်းကြီးလှုပ်ပြီးလို့ရှိရင်ပို့ပြီးတော့ခေါင်းနဲ့အငဲတန်းကြီးတတိယတိုင်းဒါလေးကိုတနေပုံလှုပ်ပြီးနေလို့ရတယ်အရန်လဲမညောင်းဘူးကျွန်တော်တို့မျိုးခုလိုမျိုးခါတရားစတိုက်လို့တော့ညောင်းတာပေါ့နော်20 20အဲ့လိုမျိုးလုပ်လို့ရှင်တော့မညောင်းဘူးဟုတ်ပြီကျွန်တော်တို့လဲလိုက်မယ်ဘိုက်ကိုသွားမယ်เนาะဘိုက်ကိုသွားမယ်လုံးဝလဲလိုက်မယ်လဲပြီးတော့ဒူးကွေးပြီးတော့ပုံမြောက်ထားမယ်လက်လဲပုံမြောက်ထားမယ်ကျွန်တော်တို့ဘဲဖက်ခြေတော့ကခြားတဲ့ချိန်ညာဖက်လက်ကခြားမယ်ညာဖက်ခြေတော့ကခြားတဲ့ချိန်ဘဲဖက်လက်ကခြားမယ်ဒီတိုင်းကိုတစ်ကျွန်တော်ဘဲတစ်ခါညာတစ်ခါကိုတစ်50သွားမယ်เนาะကျွန်တော်ခဏလုံးကပြောထားတဲ့အတိုင်းပဲပိုက်နဲ့တင်နဲ့ကိုကျွန်တော်က50စီပဲသွားတယ်။ဘာဖြစ်လို့50စီပဲသွားလဲဆိုရင်ကျွန်တော်ပိုက်နဲ့တင်ရဲ့ကြွက်သားကလေတကယ်လို့အရန်လောက်တာမနိုင်မနေမီဆက်ပြီးလုပ်လို့ရှိရင်ကျွန်တော်တို့ခါကိုသွားပြီးအားဆိုင်တတ်တယ်။ခါရဲ့အားကိုသုံးပြီးတော့ခါညောင်းခါနာတတ်တယ်။ဒါကြောင့်မလို့ပိုက်နဲ့တင်ကိုကျွန်တော်ကအခါ50စီသွားတယ်။မိတ်ဆွေကတော့ကိုနိုင်တဲ့ပုံစံနဲ့သွားမယ်20လား25လားအဲ့လိုမျိုးနှစ်ခေါက်ခွဲပြီးသွားလဲအဆင်ပြေရယ်နော်။ကိုရဲ့နိုင်တဲ့ပုံမှာကိုရဲ့ကြွက်သားခံနိုင်ရှိတဲ့ပုံကိုမူတည်ပြီးတော့တုတ်သွားပါမယ်ဒီနေ့လေးချင်းငန်းလေးတွေကကျွန်တော်တို့လွယ်လွယ်လေးတွေပါပဲအကုန်လုံးလိုက်လုံနိုင်တဲ့ဟာလေးတွေထဲအကြီးပဲเนาะပထမတစ်ခုကဂျမ်ပင်းချက်ဂျမ်ပင်းချက်ကိုအခါတည်းအခုံပြီးတဲ့ချိန်မှာကျွန်တော်တို့ခဏလေးနားလိုက်တယ်ဘာလို့ဂျမ်ပင်းချက်ပြီးတော့ဇက်တိုက်ကြီးထိုင်ထားအခါတည်းအလုပ်ရင်မနိုင်ပါဘူးလို့ကျွန်တော်တို့အဲ့နေရာမှာစက္ကန့်20စက္ကန့်30လောက်နားလိုက်တယ်နားပြီးတော့ထိုင်ထားကိုအခါတည်းသွားတယ်ထိုင်ထားပြီးတော့ကျွန်တော်တို့လက်ကိုသွားတယ်လက်ကိုသွားတဲ့ချိန်မှာမနားတော့ဘူးဘာလို့ဆိုရင်ထိုင်ထားလုပ်တဲ့ချိန်မှာပေါင်ပဲထိတယ်လက်ကနားနေရတယ်အားကြောင့်မလို့လက်ကို
ပွားနေအောင်ကိုဆွဲတဲ့ချိန်မှာကျွန်တော်တို့ကစက်တိုက်သွားလိုက်တယ်လက်ပြီးတော့ခါကြအခုဒီဘိုက်ကိုလာခဲ့တဲ့ဟာလဲကျွန်တော်တို့စက်တိုက်သွားတယ်ဘိုက်ပြီးလို့ရှိရင်တင်ကိုသွားမဲ့ဟာလဲစက်တိုက်သွားမယ်ဘာလို့ဆိုရင်တင်ကမညာဘူးအခုဘိုက်လုံနေတဲ့ချိန်မှာတင်ကမညာဘူးเนาะတကယ်လို့အားဆိုင်တာမမှန်လို့ရှိရင်ခါကညောင်းလိုက်မယ်ခါကနာလိုက်မယ်ဒီလေးချင်ငံကိုလှုပ်တဲ့ချိန်မှာခါနဲ့ဖြာနဲ့ကကတ်နေအောင်ထားပြီးကခုံးမနေပါနဲ့ခုံးနေလို့ရှိရင်ခါကိုအားဆိုင်ပြီးတော့ခါနာတယ်လို့เนาะတက်ဟုတ်ပြီကျွန်တော်တို့ byte ပြီးလို့ရှိရင်တင်သွားမယ်ခြေထောက်လေးထောက်ပြီးတော့ခါကြတော့တင်ကိုအပေါ်မြောက်လိုက်အောက်ကိုချလိုက်ဒီတိုင်းလေးသွားမယ်အပေါ်မြောက်တဲ့ချိန်မှာတင်ကိုတစ်ချက်ညစ်ပေးပါခါရဲ့အားကိုမသုံးဘူးတင်ရဲ့အားကိုသုံးမယ်နော်ဒီဟာလေးလည်းအခါ90သွားမယ်ကျွန်တော်ခဏအရှိရပြောထားတဲ့အတိုင်းပဲ byte နဲ့တင်ကကျွန်တော်တို့တစ်လက်စီသွားမယ်ဒါကြောင့်ဒီတင်90ပြီးလို့ရှိရင် byte 90တစ်ခေါက်ပြန်လာမယ်နော်လွယ်မလူလူနဲ့เนาะအခါ30အထက်ရောက်လို့ရှင်လဲတင်ကတော်တော်လေးညောင်းပါတယ်ဟုတ်ပြီဘိုက်ကိုပြန်လာမယ်ကျွန်တော်တို့ဒူကောင်းတရောင်စင်ထိတဲ့ဟာလေးအပေါ်ပိုင်းကခေါင်းကမနိုင်လို့ရှိရင်မပြီးတော့လုံမယ်မမနိုင်လို့ရှိရင်လဲပြီးတော့သွားလဲရတယ်မပြီးတော့သွားရင်ပိုထိတယ်ခြေထောက်ကိုဆန့်တဲ့ချိန်မှာလုံးဝအဆုံးထိဆန့်ပေးပါကိုေးတဲ့ချိန်မှာဒူကောင်းကတရောင်စင်ကိုထိနိုင်တဲ့အထိအသက်နိုင်ဆုံးလာခဲ့ပေးပါဒါကဘဲတစ်ခါညာတစ်ခါကိုတည်းကျွန်တော်တို့အခါ90ပဲနော်လာပိုင်းလေးချင်းငယ်လေးတွေပါလို့လို့နဲ့ကျွန်တော်တို့နောက်ဆုံးနှစ်ရက်ကိုရောက်လာပြီเนาะဒီနေ့တရက်လုံးမယ်မနေ့ပြန်တရက်လုံးမယ်32ရက်နေ့ကနားပါမယ်32ရက်နေ့တရက်နားလိုက်မယ်နှစ်လပိုင်းတရက်နေ့ကနေစပြီးတော့ program tick လေးကိုသွားမယ်เนาะမိတ်ဆွေတို့ဒီတလပိုင်းရဲ့လေးချင်းငယ်လေးတွေ live လောက်တာကျွန်တော်ပြထားတဲ့အစားပုံစံလေးတွေ live စားတာအဆင်ပြေနေကြလားမသိဘူးเนาะကျွန်တော်ကို comment မှာဖြေပေးပါအောင်ねてシェンニャンเนาะパイシェンニャンねじゃあティンကိုပြန်သွားမယ်ティンက၄ဖက်ထောက်ပြီးတော့ကျွန်တော်၄ဖက်ထောက်လိုက်မယ်ထောက်ပြီးတော့ဒူးလေးကွေးထားပြီးတော့အပေါ်ကိုမြောက်လိုက်ချလိုက်ချတဲ့အချိန်မှာအောက်ထိမချဘူးအဲနည်းနည်းလေးပဲချတာပါဆိုတင်ကိုအဓိကသွားလို့เนาะတင်ကိုအဓိကသွားလို့နည်းနည်းလေးပဲချမယ်အပေါ်ကိုပြန်မြောက်မယ်မြောက်တဲ့အချိန်မှာအပေါ်ဆုံးထိမြောက်မယ်တင်ရဲ့ကြွက်သားလေးတွေတင်းနေတဲ့အထိသွားမယ်ကျွန်တော်တို့ဘယ်ဖက်ကို50ညာဖက်ကို50အဲ့လိုမျိုးသွားမယ်เนาะね
ติหอบีแป๊บเดียวมั้ยจนเราหูแป๊บกูเวดีตายนี้เวอพอซ้องที่เหมี่ยวมั้ยเอากูแน่ๆเลยเวฉะไปတော့เปลี่ยนเหมี่ยวมั้ยอาคา90ลงไปบาดาเล่นี่ปีโลชิงจนเราดูก้าวเนี่ยตองเซ่ชื่อมาที่เดหาอาคาเตียลงมั้ยเทพน้องเนี่ยตินเนี่ยที่เดหาอาคาเตียลงมั้ยอ่ะบีนี้เลจิงงานนี่เนี่ยปีดွားบีเลจิงงานก็อายายีไม่หลบกูปีลွယ်เดဒါနဲ့အကျော်ကြီးအချိန်ကြီးပေါ့အချိန်ကြီးများတယ်များတော့တော်တော်လေးတော့ညောင်းနေလိမ့်မယ်နော်ပြမတည့်ရမယ်ပြီးရင်ဒူးကောင်းတဲ့တောင်ဆင်းအရှိမထိတဲ့ဟာလေးကိုသွားမယ်ဒါလေးကိုလည်းအခါတရာလောက်သွားမယ်เนาะဘဲတစ်ခါညတစ်ခါတဲ့အခါတရာဒါတကူလုံးကိုထိတဲ့လေးချင်ငယ်လေးပါတို့လေးချင်ငန်းလေးလိုက်လုံးနေတဲ့မိတ်ဆွေများစုစုရင်းကျွန်တော်အစားတောက်စားတဲ့ပုံစံလေးတွေကိုတော်တော်လေးသိနေမယ်။ဒါမဲ့ကျွန်တော်ဒီမှာတစ်ခါပြန်ပြောပြမယ်နော်။ကျွန်တော်ကအစားတောက်ကိုစားတဲ့အချိန်မှာမိတ်ဆွေတို့တနေ့၃နှစ်စာအိမ်မှာနေတဲ့အချိန်မှာအဲ့တနေ့၃နှစ်ပဲစားပါအစားကိုဘိုက်မစားယုံစားပါဘိုက်တင်းအောင်မစားနဲ့ဘိုက်ပြည့်ရတယ်ဘိုက်မစားအောင်ပဲစားမယ်နော်။ပြီးလို့ရှိရင်စားတဲ့ဟာတွေကလည်းတဘာဝအစားတောက်တွေကိုစားပေးပါ ready made တွေကိုအတက်နိုင်ဆုံးရှော့ပေးပါ ready made တွေအတက်နိုင်ဆုံးရှော့မယ်အချိုပါတဲ့ဟာတွေမစားပါနဲ့တကြားတွေထွေး coffee တွေပြီးလို့ရှိရင် ready made no တွေအဲ့ဒါတွေကိုအတက်နိုင်ဆုံးမစားနဲ့နွားနို့တောက်ရှင်ရင်အစ်စ်မာပြီးတော့တောက်ရင်ပိုကောင်းမယ်အဲ့လိုမျိုးပုံစံပေါ့နော်ပြီးလို့ရှိရင်တစ်နှစ်သုံးနှစ်ကလည်းလို့တကြားတဲ့အစာပြီးမော့စားတဲ့အချိန်တွေကိုဖြတ်လိုက်မယ်လုံးဝမစားဘူးအဲ့တုံးနဲ့ဘိုက်မစားဘူးကိုကဘိုက်လည်းမစားအစာခံပြီးတော့အငတ်ခံပြီးတော့ဝိတ်ချတာမဟုတ်ဘူးဒါပေမဲ့ကိုရဲ့အာတာကိုအလိုလိုက်ပြီးတော့လည်းဝိတ်တက်မလာအောင်လို့တော့ထိန်းထားရမယ်အဲပွဲတွေပါလေရှိတယ်ငွေချင်းနဲ့ချိန်ထားတဲ့ရက်တွေပါလေရှိတယ်ဒါဆိုလို့ရှိရင်အဲ့ဒီရက်မတိုင်ခင်ကနေဝိတ်ကရင်ချထားမလားဒါမှမဟုတ်အဲ့ဒီရက်မှာစားပြီးတဲ့ချိန်ကဝိတ်ကပြန်ချမလားအဲ့လိုမျိုးတော့ကိုကကြိုတင်ပလန်လေးရှိရမယ်အဲ့ဒီအတွက်ငွေချင်းတွေကခေါ်တိုင်းနေတချို့ကတကယ်ချင်းခေါ်တိုင်းသွားတယ်အဲ့ဒါဆိုလို့ရှင်အဆင်မပြေဘူးတပတ်မှာပွဲရအလုံးစုံရှိတရက်လောက်ဆိုရင်အဆင်ပြေတယ်တပတ်မှာ၅ရက်လောက်တကယ်ချင်းနဲ့တွေ့ပြီးတော့ဟိုလျှောက်စားဒီလျှောက်စားအဲ့ဒီအချင်းကိုဖြတ်လိုက်လို့ရှင်တော့အဆင်ပြေတယ်အဲ့ဒီအချင်းရှိနေတယ်တကယ်ချင်းနဲ့တပတ်မှာ၅ရက်လောက်လျှောက်စားနေရင်တော့မိတ်ဆွေဝက်ကဘလို့မှမကြနိုင်ဘူးအားကြောင့်မလို့တပတ်ကိုတရက်လောက်ပဲတငယ်ချင်းတွေနဲ့ထွက်စားမယ်မစားခင်မှာဝက်ကလေးကိုစားတဲ့ဟာလေးကိုနည်းနည်းပူလျှော့မယ်ဒါမှမဟုတ်စားပြီးကိုစားတဲ့ဟာလေးကိုနည်းနည်းပူလျှော့မယ်လေ့ကျင့်ခန်းလေးပူလုပ်မယ်ဒါဆိုရင်မိတ်ဆွေရဲ့ဝက်ကိုအမြဲတမ်းကျွန်တော်လိုမျိုးပဲ fit နေအောင်ထိန်းထားလို့ရတယ်ခန္ဓာကိုယ်ကြစ်ကြစ်လေးလေးဖြစ်နေအောင်ထိန်းထားလို့ရရယ်နော်ဟုတ်ပြီကျွန်တော်တို့နောက်ဆုံးတစ်ခုเนาะခြေဖနှောင်းနဲ့တင်နဲ့ထိတဲ့ဟာလေးကိုသွားမယ်နည်းနည်းလေးခုံတာပါပဲเนาะအစပိုင်းကိုပထမတစ်ခုကိုဂျမ်မင်ဂျမ်နဲ့ခုံပြီးတော့စားလိုက်တယ်နောက်ဆုံးပိတ်ကိုကျွန်တော်တို့ဒီခြေဖနှောင်းနဲ့တင်နဲ့ထိတဲ့ဟာလေးနဲ့နည်းနည်းခုံတာလေးနဲ့အဆုံးပိတ်လိုက်တယ်သူကလည်းပဲတစ်ခါညတစ်ခါတက်အခါတရာပဲเนาะခြေ
တို့ကျွန်တော်ရဲ့လေ့ကျင့်ခန်းလေးတွေကျွန်တော်ပြောနေတဲ့ဟာလေးတွေကိုသဘောကျတယ်ဆိုရင် Facebook page YouTube channel TikTok လေးတွေကို like subscribe နဲ့ share လေးတွေလုပ်ပေးပါအောင်เนาะတကယ်လို့မိတ်ဆွေအတွက်အဆင်ပြေတယ်ဆိုလို့ရှိရင်လေ့ကျင့်ခန်း live လုပ်တဲ့နေရာမှာ YouTube ကနေ live လုပ်ဖို့ကျွန်တော်ကပို့တိုက်သွင်းပါတယ်ဘာဖြစ်လို့လဲဆိုရင် YouTube ကသူ့ရဲ့ဂျွန်ညာဝင်နဲ့ဂျွန်ညာထဲကတစိတ်တစ်ပိုင်းကျွန်တော်တို့လို creator တွေကိုပြန်ပြီးတော့မျှဝေပေးတယ် Facebook ကနေတော့ဘာမှမရလို့ပါအဲ့အကြောင်းလို့ပေါ့နော်မိတ်ဆွေတို့အဆင်ပြေမယ်ဆိုရင် YouTube ကနေကျွန်တော်ကိုဗီဒီယိုလေးကြည့်ပေးဖို့မေတ္တာရပ်ခံပါတယ်ကျေးဇူးများတင်တယ်ဟုတ်ပြီကျွန်တော်လေ့ကျင့်ခန်းလေးကုန်ပြီးပြီအကျော်လျှော့မယ်ကျွန်တော်ခြေထောက်လေးကိုဖြင်းဖြောင်းလေးဆန့်မယ်ဆန့်ပြီးတော့ခန္ဓာကိုယ်ကအောက်ကိုသွားနိုင်တလောက်သွားမယ်ခြေထောက်ကိုတစ်ဖက်ချင်းစီကွေးပေးမယ်ဆန့်ထားတဲ့ဖက်ကိုခန္ဓာကိုယ်ကပို့ပြီးတော့ဖိပေးမယ်အဲ့နာမှာခဏလေးရက်နေနော်ပက်ပြောင်းမယ်ခြေထောက်ပက်ပြောင်းမယ်ဆန့်ထားတဲ့ဘက်ကိုကွေးမယ်ကွေးထားတဲ့ဘက်ကိုဆန့်မယ်အဲ့ဒီတိုင်းလေးပဲခဏရက်ထားပြီးလို့ရှင်ခြေထောက်နှစ်ဖက်စလုံးကိုဆန့်ထားလိုက်မယ်ဆန့်ထားပြီးတော့အဲ့နာလေးမှာခဏလေးရက်ထားပေးပါပြီးရင်လက်တစ်ဖက်ကိုဟိုးအပေါ်ထိမြောက်မယ်အပေါ်ကနေပြီးတော့လုံးဝလန်ထားလိုက်တဲ့အတိုင်းပဲမြောက်ထားလိုက်မယ်နော်မြောက်ထားပြီးအဲ့နာမှာခဏလေးရက်ထားပေးလက်ကိုဖြည်းဖြည်းချင်းအောက်ချလိုက်မယ်ပြီးရင်ဒီဘက်လက်ကိုအပေါ်ပြန်မြောက်မယ်ဖက်ပြောင်းလိုက်တာเนาะအဲ့နာမှာခဏရက်ထားပေးပါလက်ကိုအောက်ကိုဖြည်းဖြည်းချင်းချလိုက်မယ်ပြီးရင်ခြေတလုံးလေးကိုသွားပိုက်ပြီးတော့ခန္ဓာကိုယ်ကဒူးဘက်ကိုလာနိုင်တဲ့လောက်လေးလာပေးပါအဲ့နာမှာခဏလေးရက်ထားပေးပြီးရင်ဖြည်းဖြည်းချင်းမှတ်ပြီးတော့ခြေထောက်တစ်ဖက်ကိုအရှိ့ကိုသွားမယ်အရှိ့ကိုကျွန်တော်တို့90ဒီဂရီလောက်အဲ့လိုမျိုးလေးချထားပြီးတော့အောက်ကိုဖိနိုင်တဲ့လောက်လေးဖိမယ်ခန္ဓာကိုယ်ရဲ့ weight ကဆန့်ထားတဲ့ဖက်ကိုသွားမယ်မျက်နှာကကိုယ်ထားတဲ့ဖက်ကိုသွားမယ်အဲ့တိုင်းလေးခဏလေးရထားပေးမယ်ကျွန်တော်နောက်ကခြေထောက်ကဆန့်ထားမယ်နော်ပြီးရင်ဖြည်းဖြည်းချင်းကျွန်တော်တို့ရဲ့ခန္ဓာကိုယ်ကိုပြန်မတ်လိုက်မယ်မတ်ပြီးရင်အရှိ့ကခြေထောက်နောက်သွားမယ်နောက်ကခြေထောက်အရှိ့လာမယ်ခဏလုံးကအတိုင်းလေးပဲအဲ့နာလေးမှာခဏလေးရထားပေးပါကိုဖြည်းဖြည်းချင်းပြန်မလိုက်မယ်ပြီးရင်ကျွန်တော်တို့ဒူးထောင်မယ်ခြေထောက်လေးနည်းနည်းလေးချေချေလေးကပြီးဒူးထောင်မယ်လက်ကခါကိုနည်းနည်းလေးထိမ့်ပြီးတော့ခန္ဓာကိုယ်အနောက်ကိုလန်လိုက်မယ်ကျွန်တော်ပြရတဲ့အတိုင်းဒီပဲကိုနိုင်တဲ့နေရာထိသွားမယ်เนาะကျွန်တော်ကခြေဖမိုးကိုထိလို့ရတယ်မိတ်ဆွေကကိုတိုင်တဲ့ပုံစံလေးနဲ့သွားမယ်အဲ့နာမှာခဏလေးရထားပြီးရင်ဒီနေ့ရဲ့လေ့ကျင့်ခန်းလေးတွေအကျော်လျှော်ရလေးတွေအကုန်လုံးပြီးသွားပါပြီကျွန်တော်မနက်စာကိုချက်ဥပြုတ်တုပ်ပဲစားလိုက်တယ်နေ့လယ်ပိုင်းမှာတငယ်ချင်းတွေနဲ့ပမာဟင်းစားဖို့ခေါ်ထားတော့ဗမာဟင်းကသမီးအများကြီးနဲ့အနစ်သေးနဲ့အဲ့ဒါဒီစားမှအဆင်ပြေလို့ကျွန်တော်တို့ကမနက်ပိုင်းကိုနည်းနည်းလေးပုတ်ပုတ်ပါပါစားတယ်ညစာကိုလည်းအရွက်ကြော်လေးနဲ့စစ်သားကိုစီပပါလေးကြော်တာအဲ့ဒါလေးနဲ့ပဲစားလိုက်တယ်နော်မနက်ဖြန်လဲလိုက်လုပ်ပေးပါလိုက်ကြည့်ပေးပါအောင်ကျေးဇူးအများကြီးတင်ပါတယ်ဘိုင်ဘိုင်